always on display ရလေ band 7မှာပဲပါလာတာဖြစ်မင်္ဂလာပါဒီနေ့တော့ Xiaomi ရဲ့ band series ချစ်သူတွေအတွက်မီကနေပြီးတော့အသစ်ထွက်ထားတဲ့ Mi Band 7လေးရဲ့ကျွန်တော်တို့ page မှာ unboxing မလုပ်ပြီးခဲ့ရတဲ့ Mi Band 6လေးကိုအတူတူ unbox လုပ်ပြီးကြည့်မှာဖြစ်ပါတယ် Mi Band 6ကတော့ကျွန်တော်တို့ပြီးခဲ့တဲ့နှစ်က Xiaomi ကနေပြီးတော့ mix up ပြီးတော့ထွက်ခဲ့တဲ့ band series ဖြစ်ပါတယ်ပုံမှန်တိုင်းကျွန်တော်တို့ Mi Band 4ကနေစပြီးတော့ဒီ AMOLED display ကိုမီကနေအသုံးပြုလာ Mi Band 6မှာလည်း AMOLED display PPI အနေနဲ့ဆိုရင်326 PPI ဆိုတာသူရဲ့ screen size 1.56 inch မှာတော်တော်ကောင်းတဲ့ရုပ်ထွက်ကိုပြီးနိုင်တဲ့ van တစ်ခုဖြစ်ပါတယ်van စစ်မှာတော့အားကစားမှုအနေနဲ့အမျိုးပေါင်း30ကိုအသုံးပြုနိုင်မှာဖြစ်ပြီးတော့ကျွန်တော် heart rate monitoring SpO2 tracking တွေပါဝင်ပြီးဒီရေဆိုခံနိုင်မှုကတော့ရေရောက်50မီတာအထိကျွန်တော်တို့ရေဆိုခံနိုင်တယ်ရေကူးအဲ့တော့ရေကူးမဲ့ဟိတ်ဆိုရင်လည်းဒီကောင်ကိုဝတ်ဆင်အသုံးပြုနိုင်ပါတယ်ဘက်ထရီအနေနဲ့ကတော့14ရက်အသုံးပြုနိုင်မှာဖြစ်ပြီးအားသွင်းစနစ်အနေနဲ့ဆိုရင် magnetic charging ကိုတက်ဆင်ပေးထားပါတယ် band 7ကိုပြန်သွားရရင် band 7 band မှာပုံမကောင်းမွန်လာတဲ့အချက်တွေရှိပါတယ် Mi Band 7မှာ screen size ကတော့ 1.62 inch ဖြစ်သွားပြီး Mi Band 6ထက်အနည်းငယ်ပိုကြီးသွားတယ်ဒီရနိုင်တဲ့ဒီ PPI ဟာဆိုရင်လည်းရခင် Mi Band 6နဲ့အတူတူပဲ326 PPI ဝယ်အသုံးပြုပေးထားတာဖြစ်ပါတယ်ဒါပေမဲ့သူ့မှာပိုကောင်းလာတဲ့အချက်တွေကတော့ AOD စနစ်လို့ခေါ်တဲ့ always on display ပါဝင်လာတာဟာ band series ထဲမှာအမိုက်ဆုံး feature လို့ပြောလို့ရပါတယ်ဒီ SpO2 monitoring ကို continuous ပေါ့နော်တနေ့လုံး SpO2 သွေးတွင်းအောက်ဆီဂျင်ပမာဏကိုတိုင်းထားနိုင်တယ်ဒါအပြင်အားကစားလုပ်ဖို့အတွက်ဆိုရင်လည်း professional analysis လုပ်ပေးတဲ့ VO2 max လို့ feature တွေပါဝင်တယ်နောက် heart rate monitoring sleep monitoring ဆိုတာကတော့ပုံမှန် Mi Band 6မှာလိုပဲပါဝင်တဲ့အတိုင်းပါပဲနောက်ထပ်အားသာလာတဲ့အချက်တစ်ခုကတော့ battery နည်းနည်းလေးမဆိုးသလောက်လေးပိုကြီးသွားမယ်အကျန်းခံနိုင်မှုအားလုံးဒီရခင် band 6နဲ့အတူတူပဲဖြစ်ပြီးတော့ sport မှုမှာတော့ဒီကောင်ကအမျိုးပေါင်း130ကျော်အထိ sport မှုတွေကိုရွေးချယ်အသုံးပြုနိုင်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အသေးစိတ်အနေနဲ့ Mi Band 6နဲ့ Mi Band 7ရဲ့ကွာခြားချက်ကိုကြည့်နိုင်ဖို့ကျွန်တော်ဒီမဲ့ဇာတ်လေးလည်းပြပေးထားပါတယ်ကျွန်တော်တို့ပုံမှန် weight မှာဆိုရင်တော့ Mi Band 7မှာအနည်းငယ်လေးမဆိုးသလောက်လေးလေးကျင်တယ် screen size အနေနဲ့မဆိုးသလောက်လေးကြီးလာတယ် heart rate sensor တွေပါတာအတူတူပဲ sleep tracking တွေအတူတူပဲဒါပေမဲ့ SpO2 ပါတာချင်းတူပေမဲ့ Mi Band 7မှာဆိုရင်တော့ကျွန်တော်တစ်ဆက်တည်း SpO2 ကို tracking လုပ်နိုင်ထားတာတွေ့ပါတယ်နောက်အားကစားမှုမှာဆိုရင်လည်း Mi Band 7မှာပိုများတယ် water resistant ကျွန်တော်ရေဆိုခံနိုင်မှုပမာဏကတော့အားလုံးအတူတူပဲ battery မှာတော့ Mi Band 7မှာပိုကြီးသွားတာကိုတွေ့ရမှာဖြစ်ပါတယ် Mi Band 7 or 6 core ရဲ့အားနည်းချက်တစ်ခုအနေနဲ့ကတော့ဒီ band ရဲ့ထုံးစံတိုင်းပဲ pin GPS ပါဝင်လာခြင်းမရှိပါဘူးဒီနေရာမှာပြောချင်တာကိုကဟိုအရန်ဒီ SpO2 ကလည်းကျွန်တော်အချိန်ကြီးတိုင်းဖို့မလိုတဲ့သူတွေကတော့ band 7နဲ့ okay တယ် band 6ရဲ့ဈေးနှုန်းက9000ဝန်းကျင်ပဲရှိတယ် band 7ရဲ့ဈေးနှုန်းကတော့ကျွန်တော်8000ခွဲနဲ့9000ကြားမှာရှိပါတယ်အဲ့တော့ကိုကဟိုအသစ်ကင်ရင်နဲ့ latest မှသုံးရင်တော့ band 7ဝယ်ပြီးတော့ကျွန်တော်တို့သူနဲ့ feature တိတ်မကွာတဲ့ band 6ကလည်းအခုချိန်ထိသုံးလို့အဆင်ပြေသေးပါတယ်။ကြဲတော့ကျွန်တော်တို့အပြင်မှာ unbox လုပ်ပြီးကြည့်ရအောင်ပါခင်ဗျာ။အဲ့တော့ကျွန်တော်တို့ unbox လုပ်လိုက်ရအောင်ပါ။ဒါ Mi Band 7ပါ။ Mi Band 7ကတော့လောလောဆယ်ကျွန်တော်တို့China version ပဲဝင်သေးတယ်။ဘူးမှာလည်းဒီမဲ့ China version ပဲဆိုတော့တရုတ်စာပါတယ်။ဒါပေမဲ့အားလုံးဒီကျွန်တော်တို့အင်္ဂလိပ်လိုသုံးလို့ရတယ်အားလုံးဒီအင်္ဂလိပ်လိုသုံးရတယ်ဒါပေမဲ့ China version ပဲဝင်သေးတာဖြစ်တဲ့အတွက်ကတော့မြင်တဲ့အတိုင်းပဲကျွန်တော်တို့ဒီမဲ့မြင်တွေ့ရတဲ့ဟာအားလုံးဒီတရုတ်လိုပါမယ်ပေါ့ Band 6ကတော့ကျွန်တော်တို့ global version ဖြစ်သွားပြီ global version ဖြစ်သွားရင်ဒီဘူးကွန်တစ်ခုလုံးမှာစာအားလုံးဒီအင်္ဂလိပ်လိုနောက်သူ့မှာပါတဲ့ဒီအညွှန်းတွေအားလုံးဒီမဲ့မြင်တဲ့အတိုင်းအားလုံးအင်္ဂလိပ်လိုရေးပေးထားတယ်ပေါ့ Band 6နဲ့ Band 7ကွာခြားချက်အနေငယ်တော့ရှိမှပြောခဲ့ပြီဒါတော့ Band 7ကိုတကယ်ဝယ်စေခြင်းတဲ့အချက်ကတော့ always on display ပါဝင်လာတာဟာ Band 7မှာအရင်မိုက်တဲ့အချက်ပါ band 6မှာဆိုရင်တော့မပါဘူးပေါ့နော်ဒါတစ်ခုနဲ့တင်ဝယ်သင့်တယ်ပေါ့အဲ့တော့ band 6ရဲ့ဈေးနှုန်းကတော့ကျွန်တော်တို့ဆိုင်မှာရောင်းနေသေးသည်ဒီမှာလောလောဆယ်ပေါ့နော်လောလောဆယ်ကျွန်တော်တို့ဒီ video unbox လုပ်တဲ့အချိန်မှာ band 6က6900 band 7က8000ဝယ်နဲ့ဝယ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ unbox လုပ်လိုက်ရအောင်ပါအရင်ဆုံး band 7လေးပဲကျွန်တော်ဖောက်လိုက်မယ်နော်ဟော user guide ကတော့ကျွန်တော်တို့ဒါ China version ဖြစ်တာနဲ့အညီဒီနေ့တိုင်းပဲပေါ့နော်ကျွန်တော်တို့ပါလေးပဲတရုတ်ပြည်တင်သုံးဆိုတော့ရုပ်စာနဲ့ဒါပဲပါတယ်ပေါ့နော် band 7ဝင်မယ်ဟဲ့ဆိုရင်ဒါ band 7 band နေကြောင်းတော့တိတ်ထွေထူအတာနာပြောစရာမလိုပါဘူးเนาะမြင်နေကြအတိုင်းပဲ size screen size ဘာညာအကြီးသေးနေကွာသွားတာပဲရှိမယ်ပေါ့เนาะဒါကျွန်တော်တို့ band 7ရဲ့ပုံစံအတာနာလေးပါကျွန်တော်မြင်တွေ့ရမှာတော့ကဲ
ဟုတ်ပြီကျွန်တော်ပြင်ဆက်တဲ့လုပ်ကြည့်မယ်ပေါ့နော်အာသွင်းကျိုးကတော့magnetic နဲ့ပေါ့နော်တန်လိုင်းနဲ့ဒီမှာကျွန်တော်တို့ဟာလားတန်လိုင်းနဲ့ကတ်လိုက်အောင်ပဲအဲ့ဒါမိုက်တာဟိုးရင်တော့ကျွန်တော်တို့ band 2လို့ band 3တော့ကဆိုရင်ဒီယာကြီးကိုဖြုတ်ရတာဒီ band ကိုဇွတ်ဖြုတ်ပြီးတော့နောက်အယောင်ကတော့ဒီကောင်ကအနက်ရောင်တရောင်ပဲဝယ်လို့ရအောင်ပဲဗျဘာလို့လဲဆိုတော့လာတာအနက်ရောင်ပဲလာတယ်ပေါ့နော် strike တွေကဒီ beer straight တွေကကျွန်တော်တို့ပြန်ပြီးတော့အပူတော့လောဆယ်ဝယ်လို့မရသေးဘူးအဲ့တော့ဒီကောင်လေးကိုကျွန်တော်တို့ချိတ်ကြည့်လိုက်အောင်အဲ့တော့ band 7ကမီနဲ့မှသုံးလို့ရမှာမဟုတ်ပါဘူးကျွန်တော် iPhone ပဲဖြစ်ဖြစ်နောက်ပုံမှန် Android phone ကြိုက်တဲ့ဖုန်းတွေဖြစ်ဖြစ်ချိတ်ဆက်အသုံးပြုတိုင်းပါနဲ့လောဆယ်ကျွန်တော်ဒီကောင် iPhone နဲ့ပဲကျွန်တော်ချိတ်လိုက်မယ်နော်အခုတော့ ZEST Lite ဆိုပြီးဖြစ်သွားတယ်နော်ဒီကောင်က ZEST Lite တဲ့နော်အဲ့ ZEST Lite ဆိုတဲ့ software လေးကိုဆွဲလိုက်ပေါ့နော်ဒီ Mi Fit ဆိုပြီးတော့เนาะဒီမှာကျွန်တော်လောဆယ် Mi Fit ကနေပြီးတော့ ZEST Lite ဆိုပြီးတော့ဖြစ်သွားတယ်အဲ့ကောင်လေးကိုဆွဲလိုက်ရပြီကျွန်တော်ချိတ်မယ်ပေါ့နော်ချိတ်မယ်ဆိုတော့ကျွန်တော်တို့ MI account ရှိပြီးသားဆိုတော့ MI account ဝင်လိုက်လေးရတယ်နောက်တော့ကျွန်တော် Facebook နဲ့ချိတ်လေးရတယ်ပေါ့နော်ဒီမှာ Facebook နဲ့ပဲချိတ်လိုက်မယ်ကျွန်တော်တို့ဒီမှာ continue Facebook ဆိုပြီးတော့ကိုယ့် account နဲ့အလွယ်တကူချိတ်လိုက်ပေါ့နော်ကျွန်တော်ဒီမှာ login ဝင် Facebook ဆို continue လုပ်လိုက်ပေါ့လွယ်ပါတယ်ရတယ်အဲ့တော့ကျွန်တော်ဒီမှာ plus sign လေးရှိရဗျာအဲ့ plus sign လေးကိုနှိပ်လိုက်ပေါ့နော်နေကျွန်တော် ban ပေါ့နော်လောဆယ်ကျွန်တော်တို့ချိန်မှာ ban ဆိုတော့ ban ကိုချိန်လိုက် agree အဲ့တော့ ban က QR code ကိုဖတ်လို့လည်းရတယ်နောက် QR code မရှိဘူးဆိုလည်းဒီ link ချိန်လို့ရတယ်ပေါ့ ban QR code ဆို ban QR code ဖတ်လိုက်လေရတယ်နော် ban က QR code ဖတ်မယ် scan the QR code ဆိုတော့ okay ရောတော့ကျွန်တော်ရှာနေပါပြီအဲ့တော့တွေ့သွားပြီနော်တွေ့သွားပြီဆိုကျွန်တော်အမှန်ချစ်လိုက်ရုံပါပဲမှန်ချစ်လိုက်ပြီဆိုရင်ဖုန်းနဲ့ချိန်ပြီပေါ့ရတယ်ပေါ့နော်ကျွန်တော်ဒီမဲ့ဆိုရင်လည်း battery percentage တွေပါတယ်အားလုံးပြနေကျွန်တော်တို့အရင်တုန်းကသုံးနေကြ feature တွေအားလုံးကဟိုအထွေထူးမိတ်ဆက်ပေးတရားလုံးမထင်ဘူးအဓိကပြချင်တာကသူ့ရဲ့သုံးတဲ့ပုံစံကလည်းဘာမှမခက်ဘူးပေါ့နော်ကျွန်တော်တို့ဟိုပါတဲ့ application တွေပြင်ရင်အပေါ်ဆွဲလိုက်ပေါ့နော်ဆွဲလိုက်အကုန် hand rate တို့တိုင်းချင်တဲ့ဟာတွေဒီ workout လုပ်ချင်တဲ့ဟာတွေအားလုံးကဒီမှာပါတယ်ကျွန်တော်တို့ကြည့်ရမှာပါကြည့်ရမှာလဲဟိဆိုတော့ဒီ always on display ပေါ့အဲ့ဒါလေးပါချင်တဲ့ဟိဆိုတော့ကျွန်တော် setting ထဲကိုသွားပေါ့နော် setting ထဲကိုသွားပြီးကျွန်တော် watch face ပေါ့ sorry watch face ကတော့ကျွန်တော်တို့ဒီနာရီမျက်နှာပြင်ပြောင်းတာပြန်ထွက်ချင်ရင်ဒီညာဘက်ကိုဆွဲလိုက်ပေါ့နော်အဲဒါကျွန်တော်ရှေ့ပြင်အောင်သွား display and brightness ထဲကိုဝင်ပါ always on display ဖွင့်ဖို့ပေါ့နော်ဒီ display and brightness ထဲကိုဝင်ပြီးရင်ဒီ always on ဆိုတာလေးရှိအဲ့ထဲကိုဝင် all day ပေါ့နော် all day ဆိုရင်ဒါကျွန်တော်တို့တနေ့ကုန်ဖွင့်ထားမယ်ဒီဘန်းကဗျာလက်မှာပတ်ထားရင်မဲနေတာကြီးကိုမကြိုက်ဘူးပေါ့နော်အဲ့တော့ဒီ all day မှုလေးနဲ့ဆိုရင်ကျွန်တော်တို့မိုက်သွားပြီပေါ့နော် always on display နဲ့ဆိုကဲဘယ်လိုနေထားရှိအောင်ကျွန်တော်တို့သူ display လေးပိတ်တာလေးခဏစောင့်ကြည့်အောင်နောက်ပြီးရင်ဒီဖုန်းနဲ့ချိတ်ထားတဲ့အနေထားတစ်ခုမှလည်းချိတ်ထားပြီဆိုရင်ဒီမဲ့ကျွန်တော်တို့ဒီမှာမိုးလေဝသချက်လက်တွေ sync လုပ်လိုက်တာနဲ့အကုန်လုံးပေါ်တယ်ဒါကတော့အလီဘေးပေါ့နော်နောက်ဒါ WeChat ပေးတွေပါသုံးကျင်နော်ဒါကျွန်တော်တို့ media တွေ multi media တွေကို control လုပ်လို့ရတယ် YouTube ကြည့်တယ်ပါနေဆိုလဲဒီကနေပြီးတော့ဖုန်းက YouTube ကို comment ပေးလို့ရတယ်ပေါ့ဗျာအဲ့ဒါဒီမှာ always on display ပေါ့နော် always on display ကဒီလိုလေးလုံးလုံးနေအဲ့ဒါ always on display ဖွင့်ထားလိုက်တော့အဲ့ဒါကိုပဲပေါ့နော်အဲ့တော့ကိုကဒန်းပတ်ထားတာကို smart ကြလေးနဲ့ပေါ်တယ်ပေါ့ဗျာဆိုလို့ရှင်တာ always on display ကလှုပ်လိုက်ရင်တော့ဒါ waste လှုပ်လိုက်ရင်တော့ပုံမှန် watch face မျက်နှာကိုပေါ်တယ် always on ဆိုရင်တော့အဖြူမင်းနေပဲသူကပြပြီးမှဖြစ်ပါတယ်အဲ့တော့ခုနကကျွန်တော်ဒါလေးပြချင်တာဒါဆိုရင်ကျွန်တော် YouTube အောက်မှာရက်လို့ရတယ်နော်ဒီကနေ့ရဲ့နောက်ဆုံးနော်အဲ့ဒါဒီနေ့ဒါ control လုပ်လို့ရတဲ့ဟာကိုပြတာပါပြဟုတ်ပြီပေါ့အဲ့တော့ကျန်တာကတော့ကျွန်တော်ဘာမှမပြောတော့ပါဘူးဘာမှမပြောတော့ဖုန်းကနေပြီးတော့ကလစ်ကျင်နေဟိတ်ဆိုလဲဒါဝယ်နေဟိတ်ဆိုရင် setting တွေအားလုံးဒီကနေပြီးတော့ကျွန်တော်တို့ band setting ကနေပြီးတော့ဝင်ကြည့်လို့ရပါတယ်ဒီမှာလဲကျွန်တော်တို့ display setting ထဲမှာဒီခုနကမြင်နေရတဲ့ always on display ပုံစံအနေထား display setting တွေကနေဝင်ပြီးတော့ always on display ကိုဘာတွေထားခြင်းတော့ကျွန်တော်တို့ထားလို့ရတယ်ပေါ့နော်အခြားပေါ့နော်အခြားကလိကျင်တာတွေပုံမှန်ပါနေကြဟာအားလုံးကဒီထဲမှာပါပါတယ်ကျွန်တော်ဒါတော့ဒီ always on display လေးပဲထွေထူးရှိအောင်လို့ဒါပဲပြလိုက်တာပါကျွန်တော်တော့စမ်းကြည့်လိုက်ပါပုံမှန်ပါနေကြ feature တွေ head rate တွေပါညာအားလုံးပါပြီးသားပေါ့နော် basic ကိုဖောက်အောင်ပေါ့နော် basic ကတော့ကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲ global version ကဲအဲ့တော့ basic လေးကိုတစ်ချက်ဖောက်လိုက်အောင်ရောဒါကတော့ကျွန်တော်တို့ဒါ basic လေးပေါ့နော်ဒီကောင် basic တခါတည်းသူကဖောက်လိုက်ပြီးဆိုတော့ back လုံးလာမင်းနေပေါ့နော်တခါလေကြာရင်တော့ဒီကောင်တွေကအားမပါတာဖြစ်တတ်တယ်ဘာလို့ဆိုဝင်ထားတာဒီကောင်တွေ6လတစ်နှစ်ရှိနေပြီဆိုတော့ဒီအားတွေတော့ပြန်သွင်းရမယ်အားရှိလို့ပေါ့နော်နောက်ပါမယ် magnetic charger ပါမယ်နောက် global version ဖြစ်သွားတော့ဘာဖြစ်သွားတော့ဆိုတော့ catalog ပို့ထူလာတာတော့ကွာမယ်ပေါ့ဗျာဒါနဲ့ကျွန်တော် hardware spec ပါညာအားလုံးကအတူတူပဲပေါ့ဒါကတော့ basic ကသူ့ရဲ့ catalog ကဟလာဒီမဲ့အထူကြီးပေါ့နော်သူက globally ရောင်းတာဆိုတော့နိုင်ငံတနိုင်ငံနဲ့တနိုင်ငံသူ့ဘာသာကားကြီးဖတ်လို့ရအောင်စောက်အထူပါအဲ့တော့ဒါက basic เนาะကျွန်တော်တို့
သူက screen size လေးကမဆိုးသလောက်လေး band 7နဲ့သေးတယ်เนาะကျွန်တော်ဒီ screen size က band 7နဲ့မဆိုးသလောက်လေးသေးတယ်နောက်ပုံစံအသားနာတော့အားလုံးအတူတူပါပဲဒီကောင်လဲလောဆယ်ဝယ်လို့ရရင်ဒီအနက်ရောင်ပဲဝယ်လို့ရတယ်ပေါ့နော်ကျိုးအပေါ်ကတော့တက် strike ကတော့ပြန်ပြီးတော့ဝယ်ရမှာပေါ့နော်မကြိုက်ဘူးဆိုဒီကောင်ချွတ်လဲရင်ဒီကောင်တွေကဒီကနေပြီးတော့ချွတ်လိုက်ရင်ချွတ်လို့ရတယ်ဒါ band series သုံးနေကြသူတွေဆိုတော့တည်ပါတယ်ပေါ့နော်ကဲအဲ့တော့ကျိုးလဲရတာလည်းလွယ်ပါတယ် band series သုံးနေကြသူတွေဆိုတော့ဟုတ်ဒါပြန်တက်လိုက်ရင်ရပြီပေါ့နော် size လေးပေါ့နော် size လေးကတော့မြင်တဲ့အတိုင်းပေါ့နော်ကျွန်တော်တို့ point 6ဆိုတဲ့အနေထားမှာလဲ band 7လေးကတော့နည်းနည်းလေးပိုကြီးရလို့ခံစားရတယ်ဗျာဒါ band 6နဲ့ band 7 band 6နဲ့ band 7မှာတော့band 7လေးကပို့ပြီးတော့အဟံပိုကြီးတာပေါ့နော်ဒီအိမ်ဟို display size ကအရင်မကွာဘူးဆိုပေမဲ့ဒီ frame ဘာညာပေါင်းလိုက်တဲ့အချိန်မှာ band 7လေးကနည်းနည်းကြီးသွားတဲ့ရောင်ထင်ရပါတယ်ကျန်တဲ့အသားနာအားလုံးကတော့အတူတူပဲခုနကပြောသလို SPO2 ကို continuously ပေါ့နော်တစ်ချိန်လုံးဖတ်လို့ရတာကတော့ band 7မှာအားတာတယ်ဒီ always on display ကလည်း band 7မှာပဲပါလာတာဖြစ်ပါတယ်အဲ့တော့ band 6လေးကိုလည်းကျွန်တော်နည်းနည်းလေးပဲဝင်ကြည့်လိုက်ရအောင်အဲ့တော့ကျွန်တော်တို့ band 6ကိုချိန်မယ်ဆိုတော့လေခုနက zap လိုက်ပဲပေါ့နော်ကျွန်တော်ဒီမှာ plus sign လေးပဲပြန်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ band ပေါ့နော် agree ချိန်မှာ the band has no QR code မပါဘူးပေါ့နော် band 6မှာတော့အဲ့တော့ရှာကြည့်လိုက်မယ်ဟောဒီမဲ့အမှန်ကြီးလေးနှိပ်ပြီးတော့ချိန်လိုက်ရုံပါပဲတော့ဒီမဲ့ပေါ့ဗျာဒီ display ကြည့်ရဒီကောင်ကတော့ခုနက band 7နဲ့ချိန်ကြည့်လိုက်တယ်ဆိုတော့သေးရထင်ရတယ်ဒီပါတဲ့ feature တွေကတော့ကျွန်တော်ရှေ့မှာအသေးသေးပြောခဲ့ပြီးသားပေါ့နော်ဟို always on display မပါတာတခုပဲနောက် band ရဲ့ display ရဲ့ brightness ကလည်းဒီကျွန်တော်တို့မျိုးစုံပြောင်းလို့ရပါတယ်ဒီကောင်ဆိုလဲ30ဟိုကောင်ဆို white space 100လောက်ပါတယ်ဗျာနော် brightness ကလည်းဒီမဲ့စိတ်ကြိုက်ကျွန်တော်တို့တင်လို့ရပါသေးတယ်ပြန်ထွက်ချင်ညာဘက်ကိုဆွဲလိုက်ပါဒီကောင်မှလည်း always on နေထည့်ပေးလိုက်တော့ခေါင်းနေနော်ဒီမဲ့မပါသေးဘူးဟိုတကယ်တော့ဒီကောင်လဲ AMOLED display ဖြစ်တာတော့သူ့ရဲ့ firmware ဟိုအဓိကသူ့ရဲ့ firmware update မှာများ always on လေးထည့်ပေးလိုက်မယ်ဟိဆိုရင်တော့ကောင်းပါပဲပေါ့နော်ဒါလောလောဆယ်တော့ဒီကောင်မှာတော့ကျွန်တော်တို့မပါသေးဘူးပေါ့နောက် update ဒီမှာများပါရင်ပါကောင်းပါနိုင်တယ်ပေါ့နော်ကျန်တာတော့အားလုံးအတူတူပဲဒါဖုန်းနဲ့ sync လုပ်ထားပြီးဖြစ်တဲ့အတွက်ကတော့ဒီ screen မှာကျွန်တော်တို့ဒီ music control တွေပါလာတာနောက်ဒီ weather တွေကြည့်လို့ရတာတွေကအားလုံးဒီမဲ့ကျွန်တော်တို့ဒီကောင်ကို activate လုပ်ပေးလိုက်ပြီးရင် sync လုပ်ပေးလိုက်ရင်အကုန်ပေါ်ပါတယ်ဒီကောင်မှာကျတော့ SPO2 ကတိုင်းလို့ရတယ် SPO2 ကိုဇက်တိုက်ပေါ့နော်တနေ့ကုန်ဇက်တိုက်ကြီးတိုင်းလို့မရတာပဲရှိတယ်ကျန်တာအားလုံးကတော့အတူတူပဲ workout ကလည်းပုံမှန်ကျွန်တော်တို့သုံးနေကြဒီစောင့်နေကြဟာပါတယ်ပေါ့နော်ဟိုကောင်ကအမျိုး120ကြီးပါတာကိုကအဲ့လောက်မှ workout မလုပ်ဘူးဟဲ့ဆိုရင်မိဘန်းစစ်နဲ့လည်း okay တယ်အဲ့6အနေနဲ့ကတော့ band 6ပဲဝယ် band 7ဝယ်ပုံမှန် band မှာပါနေကြ feature တွေပါတယ်ပေါ့လုံးဝကိုကနောက်ဆုံး latest grade set ကိုသုံးချင်တဲ့ဟဲ့ဆိုတော့ band 7ကိုသုံး band 7မှာသုံးမယ်ဟဲ့ဆိုတော့ always on display လေးနဲ့အချိန်တိုင်း smart ကြလှပပလေးဖြစ်မယ် band 6ဆိုရင်တော့အချိန်တိုင်း display ကြီးက AOD မပါတဲ့အတွက်မရနိုင်ပါဘူးပေါ့အဲ့တော့ဒီလောက်ဆိုရင်လည်းကိုကနဲ့ကိုဘာဝယ်သိနေဆိုတာဆုံးဖြတ်နိုင်လို့ထင်ပါတယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ